ငလင်ပေးမှာခင်ပွန်းတဲ့နဲ့ခြေထောက်တစ်ဖက်ဆုံးရှုံးလိုက်ရတယ်လို့စီးစိမ်ဥစ္စာတွေပါအပိုင်သိမ်းခံလိုက်ရတဲ့မတ်စုလေးခိုင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Famous Daily News ကနေပြန်လည်ကြိုဆိုလိုက်ပါရယ်ငလင်ပေးနဲ့အတူလောကဒဏ်တရားကိုအစိုးဆုံးအခြေအနေနဲ့ရင်ဆိုင်လိုက်ရတာကတော့မတ်စုလေးခိုင်ပါအခုဆိုရင်တော့မတ်စုလေးခိုင်ကငလင်ပေးမှာကိုလက်အင်ကဆုံးရှုံးလိုက်ရတယ်လို့ခင်ပွန်းတဲ့ကိုပါဆုံးရှုံးလိုက်ရတာဖြစ်ပါတယ်ဒါအပြင်အစိုးဆုံးကတော့သူမရဲ့စီးစိမ်ပစ္စည်းဥစ္စာတွေကိုပါဆွေမျိုးတွေကအပိုင်သိမ်းလိုက်တာကြောင့်အခုဆိုရင်တော့မတ်စုလေးခိုင်တရားဝေစားတွေကိုတောင်မရခဲ့ဘူးလို့သိရပါတယ်ဒါတွေကြောင့်ပဲလူတွေအားလုံးကမတ်စုလေးခိုင်ကိုတနာနေကြတာပါဒီမတိုင်ခင်မှာတော့မတ်စုလေးခိုင်ဟာခင်ပွန်းတဲ့နဲ့အတူရိုးရီယာအတုပ်အထောင်းဆိုင်လေးကိုဖွင့်ပြီးတော့ပြည်စုံတာယာပျော်ရွှင်တဲ့ဘဝလေးကိုတည်ထောင်နိုင်ခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းမြန်မာနိုင်ငံမှာအင်အားအပြင်းဆုံးဖြစ်ခဲ့တဲ့စကိုင်းငလင်ကြီးဟာမတ်လ28ရက်နေ့မှာလှုပ်ခတ်ခဲ့ပြီးတော့အဲ့ဒီနောက်မှာတော့မတ်စုလေးခိုင်ရဲ့ဘဝကိုအပြည့်အစုံပြောင်းလဲသွားစေခဲ့တာဖြစ်ပါတယ်အားလုံးသိကြတဲ့အတိုင်းမတ်လ28ရက်နေ့ကလှုပ်ခတ်ခဲ့တဲ့ငလင်ကြီးမှာအသက်ဆုံးရှုံးသွားရတဲ့လူတွေနေအိမ်စည်းစိမ်ဥစ္စာတွေဆုံးရှုံးသွားရတဲ့လူတွေအများကြီးရှိပါတယ်။ဒီအထက်ကမှနင့်နာဆုံးရှုံးမှုကြီးမားခဲ့တာကတော့မတ်စုလေးခိုင်ဖြစ်ပါတယ်။ငလင်ပေးမှာနေအိမ်ပြိုကျပျက်စီးသွားချိန်မတ်စုလေးခိုင်ရဲ့ခင်ပွန်းဖြစ်သူပါသွားခဲ့ရဖြစ်ပြီးတော့အသက်ဆုံးရှုံးသွားခဲ့ရပါတယ်။မတ်စုလေးခိုင်ကိုယ်တိုင်ကလည်းအဆောက်အဦပြိုကျတဲ့အထက်မှာပါဝင်ခဲ့ပြီးတော့ခက်ခဲနဲ့အသက်ကယ်ဆယ်ခံခဲ့ရတာပါ။အထူးသဖြင့်တော့မတ်စုလေးခိုင်ရဲ့ခြေထောက်တစ်ဖက်ဟာအဆောက်အဦအပျက်စီးတွေကြားမှာညက်နေရကြောင်းခြေထောက်ကိုဖြတ်တောက်ပြီးမှကယ်ဆယ်နိုင်ခဲ့တာဖြစ်ပါတယ်။ဒါတွေကြောင့်မတ်စုလေးခိုင်ကငလင်ပေးမှာချစ်ရတဲ့ခင်ပွန်းတဲ့နဲ့အတူခြေထောက်တစ်ဖက်ပါဆုံးရှုံးသွားရတာဖြစ်ပါတယ်။ဒါအပြင်ပို့ဆိုတာကမတ်စုလေးခိုင်တရားငလင်ပေးမှာဘေးဒုက္ခလောကဒဏ်တရားတွေကြုံတွေ့နေရချိန်သူမရဲ့စီးစိမ်ချမ်းသာဥစ္စာပိုင်ဆိုင်မှုတွေကိုသူမရဲ့ဆွေမျိုးတွေတစ္ဆာမရှိတဲ့နီးစပ်သူတွေကယူဆောင်သွားခဲ့ပါတယ်။ဒါတွေကြောင့်မတ်စုလေးခိုင်တရားငလင်ပေးမှာကိုလိုင်းအင်ကချစ်ရသူနဲ့အတူပိုင်ဆိုင်သမျှစီးစိမ်ဥစ္စာတွေကိုပါဆုံးရှုံးသွားရတာပဲဖြစ်ပါတယ်။မတ်စုလေးခိုင်ရဲ့ဆွေမျိုးတွေဟာမတ်စုလေးခိုင်ရဲ့အဝတ်အစားတွေကိုပါအပိုင်စီးလိုက်တာဖြစ်ပါတယ်။ဒါတွေကြောင့်မတ်စုလေးခိုင်တယောက်လောကဒဏ်တရားကိုအဆိုးဆုံးအခြေအနေနဲ့ရင်ဆိုင်လိုက်ရတာဖြစ်ပါတယ်။ဒါကြောင့်လည်းလူတွေကတော့မတ်စုလေးခိုင်ကိုတနာကီယုနာတတ်ကြရတာဖြစ်ပါတယ်။မတ်စုလေးခိုင်ကတော့အရာရာကိုဆုံးရှုံးသွားရပေမဲ့လုံးဝစိတ်သက်သာခြင်းမရှိပါဘူး။မတ်စုလေးခိုင်ကခြေထောက်တစ်ဖက်မရှိတော့ပေမဲ့ခြေထောက်အတူနဲ့လမ်းလျှောက်နိုင်ဖို့ကြိုးစားနေရပါတော်ရုံတန်ရုံလူသားဆိုရင်မတ်စုလေးခိုင်လိုကြုံတွေ့နေရရင်စောက်တရားမရယူသွားနိုင်တဲ့အခြေအနေမျိုးဖြစ်ပါတယ်။ဒါပေမဲ့မတ်စုလေးခိုင်ကတော့လောကဒဏ်ကိုမတုံလို့ပဲအကောင်းဆုံးယုံထနိုင်မှုပြင်ဆင်နေပါတယ်။အခုဆိုရင်တော့မတ်စုလေးခိုင်ကခြေထောက်အတူနဲ့အတုပ်ဆိုင်ပြန်ဖွင့်မယ်လို့ဆိုပါတယ်။မတ်လ28ရက်နေ့ကလှုပ်ခတ်ခဲ့တဲ့ငလင်ပေးဟာအစာအုပ်တွေတင်မကပါဘူး။လူတွေရဲ့ဘဝပေါင်းများစွာကိုပျက်စီးဆုံးရှုံးစေခဲ့ရပဲဖြစ်ပါတယ်။မိခင်နဲ့အမကိုဆုံးရှုံးလိုက်ရတဲ့ဒုက္ခဒိုင်းမောသမီးငယ်မနှင်းစီလင်းဝင်ငလင်ပေးမှာသမီးလေးတွေနဲ့ခင်မုန်းတဲ့ကိုဆုံးရှုံးလိုက်ရတဲ့မနှင်းရွှေနဲ့အတူအခုမတ်စုလေးခိုင်ကတော့ခြေထောက်နဲ့အစည်းစိမ်ဥစ္စာခင်မုန်းတဲ့အပါအဝင်ဆုံးရှုံးလိုက်ရတာပဲဖြစ်ပါတယ်ဒီဗီဒီယိုကိုကြည့်ရှုနေကြတဲ့ပရိသတ်တွေအနေနဲ့မတ်စုလေးခိုင်ပေါ်မှာအမြင်လေးတွေကိုပြောသွားခဲ့ပါအောင်ရှင်အဆုံးထိကြည့်ရှုပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်